Okay သင်ခန်းစာလေးကိုစလိုက်ကြအောင်ဒီသင်ခန်းစာလေးကတော့ဗာသင်ခန်းစာလေးလဲဆိုလို့ရှိရင် body 64 quick answer တော့ fake answer တော့ဆရာတို့ဒီအတန်တူတရာဖြစ်တယ်နော်ဒီကကြတော့သူ့ရဲ့နေရာဘယ်မှာနေလဲဆိုလို့ရှိရင် B ရဲ့ရှေ့မှာတစ်လုံးရယ် B ရဲ့နောက်မှာတစ်လုံးရယ်သူကအဲ့လိုနေမှာနော်သူကအတန်တူတရာဖြစ်တယ်ဟုတ်ပြီနော်ကဲသင်ခန်းစာလေးကိုစလိုက်ကြအောင်ဆိုတော့အဝကောအိုကိုအဝကောအိုကိုဟုတ်ပြီနော်ကဲအဝသင်ခန်းစာလေးကိုစစ်ပြီးတော့သွားမယ်ကောအိုကိုခေါ်အိုကိုခေါ်အိုကိုsorry ရပဲပြန်ပြောပြမယ်နော်ကောအိုကိုခေါ်အိုကိုခေါ်အိုကိုကြောအိုကျိုချောအိုချိုတောအိုတိုထောအိုထိုယောအိုယိုဖောဖောအိုဖို့ချောအိုချိုနောအိုနိုဟောအိုဟိုဘောအိုဘိုလောအိုလိုပေါ်အိုပိုโอเคเนาะရမယ်เนาะကဲနောက်တစ်ကြောက်ကိုစစ်ပြီးတော့သွားကြည့်မယ်เนาะကဲနောက်ကျတော့ဖောအိုဖို့ဟောအိုဟိုအော်အိုအိုဒေါ်အိုဒိုငေါအိုငုတ်မောအိုမုတ်ထောအိုထုဝေါအိုဝစောအိုဆိုโอเคဒါပြည့်စီကျွန်တော်အောက်တော့အောက်ကအဓိပ္ပာယ်ရှိတဲ့စာကြောင်းလေးတွေကိုစစ်ပြီးတော့လေ့လာကြည့်မယ်เนาะโอเคစာရအိုဟုတ်ပြီเนาะ fake answer အိုเนาะဘယ်စာရအိုကကျတော့ rock raw o tho rock rock ဆိုတာဗာလဲကားကိုခေါ်တာเนาะ raw o tho rock နော် drop လို့ပြောလို့ပြီးတော့ lock လို့ပြောလို့ဆိုလို့ရှိရင်ရတယ်နော်ဒါပေမဲ့နီးစနစ်တော့မကြောက်ဘူးပြောလို့နားလဲနော် lot raw o tho rock โอเคကားကိုပြောတာနော်ကားရေးကားဆိုင်ကယ်တွေပေါ့နော် no no o con no no o con no no o con no no ဆိုတာဗာလဲငှက်ကိုပြောတာဖြစ်ပါတယ်โอเคနောက်တစ်ကြောင်းကျတော့နောက်ဒီဟာလေးတစ်ခုကတော့ gnome no o mo gnome no o mo gnome gnome ကဗာလဲ no ကိုခေါ်တာဖြစ်ပါတယ်โอเคနောက်တစ်ကြောင်းကိုစစ်ပြီးတော့လေ့လာကြည့်မယ်နော်ကဲနောက်တစ်ကြောင်းကျတော့ chon cho u non chon cho u non chon ချောကဗာလဲတိုက်ပြီနော်တိုက်တာပြောနော် chon တိုက်တာပြောတာပေါ့နော်โอเคနောက်တစ်ကြောင်းကျတော့ yok yo o ko yok yo o ko yok yok ဗာလဲ yok ဆိုတာမှားတော်ကိုပြောတာဖြစ်ပါတယ်โอเคနောက်တစ်ကြောင်းကိုလေ့လာကြည့်မယ်နောက်တစ်ကြောင်းကျတော့ဗာလဲ font font out no font font out no font font ဗာလဲ font မိုးရတာကိုပြောတာဖြစ်ပါတယ်နော် font ဆိုတော့မိုးရတာမိုးကိုပြောတာဖြစ်ပါနော် font out no font တော့မိုးကိုပြောတာနော်မိုးရတာမဟုတ်ဘူးနော်မိုးနော် font out no font font မိုးကိုပြောတာဖြစ်ပါတယ်โอเคဒီကောင်ဒီရုပ်လေးကတော့ sokapro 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 ဆိုတာကဘာပြောလဲ sokapro နော်ကျွန်တော်လိုအပ်တာလေးတစ်ခုထပ်ထပ်ပြီးလိုက်ပါမယ်စုကပဟုတ်ပြီနော်စုကပကဘာဖြစ်လဲညပတ်တော့ပြောတာဖြစ်ပါနဲ့စုကပညပတ်တယ်ဟုတ်ပြီနော်ကဲနောက်တစ်ခုကကြပါတော့တုတ်ပလာတုတ်ပလာတုတ်ပလာငါကြတယ်လို့ပြောတာမဟုတ်နော်ငါများတာဖြစ်တယ်နော်တုတ်ပလာတုတ်ပလာငါများတယ်နော်โอเคရမလို့ထင်ပါတယ်တုတ်ပလာငါများတယ်โอเคဒါဆိုလို့ရှိရင်ဒီဗီဒီယိုရဲ့ဒီလောက်ပဲကျွန်တော်နောက်ထပ်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြမယ်နော် okay see you next video bye bye have a nice day